ဘာနဲ့ကိုရိုနာဗိုင်းရပ်စ်ကိုတိုက်ဖျက်ဖို့အတွက်စီးပွားရေးလုပ်ငန်းတွေသုတေသနအဖွဲ့အစည်းတွေပူးပေါင်းဆောင်ရွက်နေကြပါတယ်။နိုင်ငံတော်တော်များများမှာအသက်ရှူဆက်လိုအပ်ချက်တွေရှိနေတာကြောင့်ဂျာမန်တက္ကသိုလ်တစ်ခုကရိုးရှင်းပြီးအခြေခံကျတဲ့အသက်ရှူဆက်တစ်မျိုးကိုတီထွင်လိုက်ပါတယ်။နေပြန်ကောင်းလာပြီးဖြစ်တဲ့လူနာတွေအတွက်300မှာပါ။အသက်အန္တရာယ်ရှိနေသေးတဲ့လူနာတွေအတွက်ကတော့အဆင့်မြင့်ဆက်တွေကို300မှာဖြစ်တယ်လို့အရက်အရာဘာစာဒီသတင်းပေးပို့ထားတာကိုပြောပြပေးပါမယ်။မန်ဘန်မျိုးကဖိလစ်တက္ကသိုလ်သိပ္ပံပညာရှင်တွေဟာရိုးရှင်းတဲ့အသက်ရှူဆက်တစ်မျိုးကိုတီထွင်လိုက်ပါတယ်။ပါရဂူဘွဲ့ကျောင်းသူကယ်ရိုလင်းဆုံမာက "Wir haben sämtliche Tests gemacht, um ihre Gesundheit zu überprüfen. Wir haben sämtliche Tests gemacht, um ihre Gesundheit zu überprüfen. Wir haben sämtliche Tests gemacht, um ihre Gesundheit zu überprüfen. Wir haben sämtliche Tests gemacht, um ihre Gesundheit zu überprüfen. Wir haben sämtliche Tests gemacht, um ihre Gesundheit zu überprüfen. Wir haben sämtliche Tests gemacht, um ihre Gesundheit zu überအလိုလျောက်လက်ညှင့်အသက်ရှူဆက်ကလေးကိုထပ်ပိုးတီထွင်မှုတွေထည့်ထားတာပါအခြေအနေအရန်ဆိုးရာကနေပြန်ကောင်းလာနေပြီဖြစ်တဲ့လူနာတွေအတွက်ဒီဇိုင်းထွင်ထားတာလို့သုတေသီတွေကပြောပါတယ် Der im akut betroffen အရန်အခြေအနေဆိုးတဲ့လူနာတွေအတွက်ကတော့ကျမတို့ပစ္စည်းသုံးလို့မသင့်တော်ပါဘူးအစင်းမြင့်အသက်ရှူဆက်တွေနဲ့အရင်ဆက်သွယ်ထားတင်ပါတယ်လက်ရှိယူရချက်ကကျန်းမာရေးစနစ်ကြီးတစ်ခုလုံးဝင်ပော့သွားအောင်ပါအစင်းမြင့်ဆက်တွေအားသွားတာနဲ့နောက်ထပ်အခြေအနေဆိုးတဲ့လူနာတွေသုံးလို့ရအောင်ပါသိပ္ပံပညာရှင်တွေနောက်ထပ်တီထွင်ထားတဲ့ပုံစံကတော့ sleep apnea ယောဂညဘက်အိပ်တဲ့အခါအသက်ရှူရပ်သွားတတ်သူတွေသုံးတဲ့ပစ္စည်းလေးကိုအသက်ရှူဆက်ဖြစ်အောင်ထပ်ပိုးတီထွင်လိုက်တာပါ Caroline Sommer ကပဲစီပတ်ဟာသုံးတဲ့သူတွေအတွက်လေးဖိအားပေးနိုင်ပြီးအသက်ရှူရထုတ်ရလွဲကူအောင်လုပ်ပေးနိုင်တာပါကျမတို့ကအပိုပစ္စည်းလေးတစ်ခုထပ်ပြီးတော့တက်ပေးလိုက်တာပါအခုလိုစီပတ်ပစ္စည်းကလေးတွေဟာချမ်းသာတဲ့နိုင်ငံတွေမှာအလွယ်တကူဝယ်ယူရနိုင်ပါတယ်ရိုးရှင်းတဲ့လက်ညှင့်အသက်ရှူဆက်ကတော့ဆင်းရဲတဲ့နိုင်ငံမှာရောချမ်းသာတဲ့နိုင်ငံမှာပါအသက်ကယ်ပစ္စည်းအနေနဲ့သုံးနိုင်ပါတယ်ခင်ဗျာကျွန်တော်ငြိမ်းချမ်းပါ